ဟိုဒီဘက်ကျွန်တော်တို့ဖွဲ့လိုက်လीခဏလောက်ထိုင်အောင်ဒီဘက်မှာ perseverance ဒီဘက်မှာ patience perseverance patience နောက်တစ်ခုက passion please မြန်မြန်လေးမြန်မြန်လေးပြီးအရှိန်အားလေးမှာထိုင်မယ်နော်ကျေးဇူးပြုအဲ့လိုလူခွဲနေတဲ့အချိန်မှာကျွန်တော်ဟိုကောင်လေးကောင်မလေးတွေကိုတချို့ကောင်လေးကောင်မလေးတွေကိုကျွန်တော်ဟိုစာရွက်လေးတွေဝေခိုင်းတာလေသူတို့ကလိုက်ဝေပေးလိမ့်မယ်သလားကူပိုးလေးဆရာမူ draw နဲ့ယူယူတစ်ချက်လောက်နော်စာရွက်တွေဝေပေးပါโอเคยาบีล่ะไม่ดีอะกลองสายแยกดิยามเนาะเราพวกเราสายแยกอผู่อยู่จี้อ่ะอภเผ่ปุกูซาเอลูเยยะแม่ยาผิดเดสายแยกอตีลีเนี่ยกูเนี่ย personal things เยยบุผิดเดเราเบเฉยมาเยยะแม่เราเปียมเนาะโอเคကျွန်တော်တို့ဒီမှာကျွန်တော်စင်ကာပူကိုကျွန်တော်တို့ရောက်နေကြတယ်ကျွန်တော်ဒီနိုင်ငံမှာကျွန်တော်တို့အသက်အရွယ်ဒီခန်းထဲမှာဆိုလို့ရှိရင်ကြည့်ရမယ်ဆိုအသက်အရွယ်မျိုးစုံရှိတယ်အလုံးလုံးနေကြတဲ့လူရှိတယ်ကြောင်တက်နေကြတဲ့လူရှိတယ်ကျွန်တော်ဒီကိုရောက်နေကြတယ်ကျွန်တော်တို့ရည်ရွယ်ချက်မျိုးစုံနဲ့ဒီကြောင်တက်တယ်အလုံးလုံးတယ်ဆိုရင်ကျွန်တော်တို့ရဲ့တစ်ချိန်မှာဖြစ်ကျွန်တော်မျောလင့်ထားတဲ့ဒီမျောလင့်ချက်ပေါ့နော်ဒီဖြစ်လာဖို့အတွက်ကျွန်တော်တို့တခုခုစူးစမ်းနေကြကျွန်တော်စီမှာမျောလင့်ချက်တွေရှိတယ်လိုချင်တာတွေရှိတယ်အဲ့တော့ကျွန်တော်စူးစမ်းတာရှိတယ်တရားရုံးတော့အခုပုံထဲမှာဆိုလို့ကျွန်တော်တို့ဒီကျွန်တော်လူငယ်တွေပေါ့နော်တချို့ကလည်းကလေးတွေရကုန်ပြီတချို့ကလည်းပိန်သွားတယ်ဝသွားတယ်ရှိတယ်တချို့ကအိမ်တော်တွေပဲကြာကုန်ပြီအဲအဲ့လိုမျိုးများရှိပေါ့နော်ကျွန်တော်တို့ဖြစ်ချင်တဲ့အရာထက်ပေါ့နော်နာနာခဲရှိတယ်ကျွန်တော်လှုပ်ချင်တဲ့အရာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ဖြစ်ချင်တဲ့အရာထက်အဲ့ဒါထက်စမ်းကျင်ဘက်အနေနဲ့ဘုရားကကျွန်တော်တို့ကိုခိုင်းလိုက်ရင်ကျွန်တော်တို့ဘုရားကိုဘယ်လိုတုံ့ပြန်မလဲနောက်တစ်ခုကကျွန်တော်တို့မလှုပ်ချင်တဲ့အရာကိုဘုရားကခိုင်းလိုက်ရင်ကျွန်တော်တို့ဘယ်လိုလုပ်မလဲကျွန်တော်တို့ရင်မဆိုင်ချင်တဲ့လူတွေမသွားချင်တဲ့နေရာတွေမလုတ်ချင်တဲ့အရာတွေနဲ့ဖခင်ကဒီအရာတွေကိုလုပ်ရမယ်ဆိုလို့ဖခင်ကခိုင်းလာလို့ရှင်ကျွန်တော်တို့ဖခင်ရဲ့ဒီခိုင်းစေချက်ကိုကျွန်တော်တို့ဘယ်လိုတုံ့ပြန်မလဲ။ဟောဒီနောက်လာမယ့် slide လေးကိုကြည့်အောင်နော်။ကျွန်တော်ရေးထားတယ်။ဒီအခုလာမယ့်လူတွေကိုဖခင်သခင်ကနင်တို့သူတို့ကိုတွားပြီးတော့အစေခံမှာဆိုရင်ကျွန်တော်တို့တွားမလား။ပထမဆုံးတယောက်ကျွန်တော်တို့ကြည့်မယ်။ဒါဘာလို့လဲသိလား။ไม่ติบาเลยแล้วเราเนี่ยบูจงมูจีป่ะเนาะบูจงมูจีอู้ตั้นหวยဖြစ်တယ်မြန်မာပြည်ကိုမြန်မာပြည်လူတို့တော်တော်များများသူမချစ်ကြဘူးမြန်မာပြည်ကိုဒုက္ခရောက်အောင်လှုပ်ကြတယ်ဆိုပြီးတော့तू อ่ะအဓိကတကယ်အဲ့လိုမျိုးနေနေသူများတီးကြတယ် तू တနိုင်ငံလုံးမှာ तू ချစ်တဲ့သူဆိုလို့ရှိရင်ချစ်တဲ့လူနဲ့မုန်းတဲ့လူဆိုလို့ရှိရင်ဘယ်အရေးအတွက်ပုံများမဲ့ထင်လဲဟမ်ချစ်တဲ့လူโอเค thank you now เดี๋ยว
တေဝိုင်လေ तू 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 အသက်ရှင်နေတဲ့ထောင်းလေ तू အသက်ရှင်နေထောင်းဘုရားသခင်ကသွားဆိုအဲအဲ့ဒါဘာသူလဲဘာသူလဲအိုဆမာဘင်လာဒင်โอเค तू ကျွန်တော်တို့သိကြပါတယ် terrorist โอเค तू ကိုဘုရားသခင်ဘုရားသခင်ကမင်းတို့ तू तू စီသွားပြီးတော့ငါခိုင်းတာလို့ဥမာ gospel ပြောတာပဲဖြစ်ဖြစ်ဘာဖြစ်ဆိုလို့ဆိုလုံးမလားနောက်ဒီအဖွဲ့စည်းဆိုရင်ရောဒါဘာသူလဲသိလားယာသူတို့ကိုဘုရားသခင်ကသူတို့စီကိုမင်းအဲ့နိုင်သူတို့ရှိတဲ့နိုင်ငံသွားဘုရားကချစ်ချင်းမြတ်တာငါပြောခိုင်းတာပြောအဲ့ဆိုရင်သွားမလားသူတို့စီကို ISIS တွေကျွန်တော်ဗီဒီယိုတွေကြည့်ပြီးတော့အာလေဘင်းဖြတ်တာတွေပါတယ်ကျွန်တော်တွေ့ဘူးတယ်ရက်ဆက်တယ်အာကြားဘူးတယ်သွားဘုရားသခင်ကသွားဆိုသွားမလား Okay နောက်တစ်ယောက်ဒါတော့ကျွန်တော်တို့အနီးအနားဆုံးမှာရှိတဲ့လူဖြစ်မယ်အာနည်းနည်းဝေးနေတာလည်းဖြစ်မယ်ကျွန်တော်တို့မကြိုက်တဲ့လူတွေကျွန်တော်တို့မချစ်နိုင်တဲ့လူတွေမိဘဖြစ်ခြင်းဖြစ်မယ်ညီကောင်မောင်နှမဖြစ်ခြင်းဖြစ်မယ်ကို့အလုပ်ရှင်တွေဖြစ်ခြင်းဖြစ်မယ်ကို့ရင်နှောတငယ်ချင်းတွေလည်းဖြစ်ခြင်းဖြစ်မယ်ကိုအခုမချစ်နိုင်တော့ဘူးကို့အနိုင်ကျင့်လို့ကို့တခုခုစော်ကားလာလို့အဲ့လူတွေချင်းမြင်ပြန်သွားပြီးတော့ဘုရားသခင်ကမင်းတို့ကိုချစ်ချင်းမြတ်တာပြန်ပြအဲ့ဆိုကျွန်တော်တို့သွားမလားဒီနေ့ကျွန်တော်တို့အဲ့ကျွန်တော်သိမဲ့ကျွန်တော်ပြောမဲ့အရာကလည်းအဲ့ကျမ်းစာတည်းကပေါ့နော်ဘုရားသခင်ရဲ့အာပြောစကားကိုနားမထောင်မဲနဲ့အာသူလှုပ်ချင်တာလှုပ်ပြီးသွားပြီးတော့အဲ့မှာဒုက္ခနဲ့တွေ့တဲ့အာလူတရားအကြောင်းဖြစ်တယ်အဲ့ကျွန်တော်လေ့လာကြမှာပေါ့နော်အာအခုကျွန်တော်အခုနပြောသွားတဲ့အရာတွေမှာပေါ့နော်အဓိကအပြင်ကိုယ့်အတွက်ကိုယ်ယူဖို့အတွက်လေဒီမှာအနီးနားကကျွန်တော်တို့မကြိုက်မနစ်သက်တဲ့ဘသူလူဆိုတာကောင်းရှိကောင်းရှိလိမ့်မယ်ကျွန်တော်လည်းရှိတယ်ရှိကောင်းရှိလိမ့်မယ်ရှိလိမ့်မယ်အဲ့တော့နည်းနည်းတော့ idea ပေါ်လိမ့်မယ်အဲ့ဒီလေခဏထားတာနော်အခုကျွန်တော်ကျမ်းစာတွေကခုနကျွန်တော်ပြောတဲ့အဲ့လူလေ့လာမယ်ဒီလူကတော့ယောနဖြစ်တယ်ကျွန်တော်ဒီနေ့ပြောမှာကယောနအခန်းကြီး1ခန်းကြီး1ဖြစ်တယ်အာကျွန်တော်ယောနအခန်းကြီး1ကိုကျွန်တော်လောက်အောင်ဆိုတော့ကျွန်တော်ဖတ်တယ်ဖတ်ပြီးတော့ခေါင်းစဉ်ပေးရမယ်ဆိုတော့ကျွန်တော်ဗာခေါင်းစဉ်ပေးလဲဆိုတော့အာနာခင်ကြီးပေါ့နော်နာခင်ကြီးဆိုပြီးတော့အဲ့အရာကိုပေးထားတယ်ယောနအခန်းကြီး1ကိုကျွန်တော်လေ့လာမယ်အဲ့ထဲကမှဘာလို့ယောနကအခက်ခဲတွေတွေ့ကြုံရလဲဆိုတာကြည့်မယ်ဘာဖြစ်လို့ယောနဘုရားသခင်ခိုင်းတဲ့နေရာကိုမသွားချင်ရတာလဲနောက်ဆုံးမှာဖျားစကားနားမထောင်ခြင်းနဲ့အဲ့ဒီယောနရတဲ့ရလက်ကိုကျွန်တော်တို့လေ့လာမယ်။သင်ယူဖို့အနေနဲ့ကယောနကဲသူမဟုတ်ပဲကျွန်တော်တို့ရဲ့အသက်တာမှာဖျားစကားကိုကျွန်တော်တို့နားမထောင်ခြင်းနဲ့နားထောင်အောင်မယ်။အသက်ရှင်ရမယ်ဆိုတာပဲဖြစ်တယ်။အရင်ဦးဆုံးပါနော်။အပျော်သဘောလေးပြရပါဦး။ Okay ကျွန်တော် quiz 6ခုပြင်လာတယ်မြန်မြန်လေးသွားမယ်နော်။တစ်ဖွဲ့ချင်းစီရင်သွားမယ်နော်။โอเคယောနာဟာဘသူလဲကဲ perseverance တဲ့ကတယောက်တယောက်ရုပ်ချောချောနဲ့တယောက်ရုပ်ချောရဲ့လူကိုထင်တယောက် prophet ရင်းလွယ်တယ်မနေနောက်တယောက်နောက်တစ်ဖွဲ့နော်ဒီဘက်ဖွဲ့သွားမယ်နော်ယောနာဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ဒီတဲ့ကကိုယ့်ကိုအသက်ငယ်ဆုံးလို့ထင်တဲ့တယောက်အာပထမတစ်ခုကကဲတင်ချင်းနောက်တစ်ခုကကြောက်တုံးတတိယတစ်ခုကဂျိုးငဲ့နောက်ဆုံးတစ်ခုကဖရားရဲ့လူလောက်လောက်ပါတယောက်တယောက်လောက်အဲโอเคဘာလဲဖရားရဲ့လူဖရားရဲ့လူဟာနော်โอเคသူကဖရားရဲ့လူတဲ့မဟုတ်ပါဘူးခင်ဗျာယောနာရဲ့နာမည်ကဂျိုးငဲ့ဒက်ဖ်ဒက်ဖ်ဟမ်ရောရပြည်တယ်နော်ဒီဘက်ဖွက်သွားမယ်နော်โอเค Who did Jonah angry วะပထမတစ်ခုက Ninevites တွေကွာနောက်တစ်ခုက God နောက်တစ်ခုကအဲ့ဒီ Seaman တွေနောက်တစ်ခုကအဲ့ဒီဟို Insect လေးပိုးကောင် Which one Okay ဒီတဲ့ကအမဘာပြောလဲသူတို့က Ninive လို့ပြောတယ်
မားတယ်ယောနာအခန်းကြီးကိုပြန်လေ့လာကြည့်ယောနာတော်တော်စိတ်တူတဲ့လူလူဘူးစိတ်လူဘူးတော့မဟုတ်ဘူးတော့မသိဘူးတော်တော်စိတ်တူတဲ့လူအစိမ့်ရန်တူတဲ့လူအဲသူစိတ်တူโอเคပိုးကောင်စိတ်တူပိုးကောင်ဖန်ဆင်းတာဘုရားသခင်တော့ဘုရားသခင်ကိုပဲသူစိတ်တူနေဘုရားသခင်စိတ်တူစိတ်တူတယ်ဆိုတော့အခန်းကြီး၄မှာဆိုပိုတိတာလေးပဲအခန်းကြီး၄မှာစိတ်တူတာရေခဏတွေ့ရတယ်နောက်ဆိုဒီဘက်ပြန်သွားမယ်နော်ယောနာကိုမျိုးရက်ငါဘာငါလဲငါတလဲတို့ငမန်းလပိုင်းဝေလငါโอเคจอนจอนจอนบาบาดาบาบาဖြစ်မတင်လား the fish that swallow Jonah ဟမ် choose one ဝေလာငါအဖေကအဖေကတော့မဟုတ်ဘာကျန်းစာထဲမှာဘာငါလို့မဘာမပြောဘူးဟမ် okay ဒီဘက်ပြန်သွားမယ်ယောနာကိုရေတဲ့ပြချခင်းခံရလေပြချပြီးချင်းအဲ့မုံတိုင်းဟာဆက်လက်တိုက်ခတ်နေတယ်ငြိမ်းသွားတယ်ငားလာမှငြိမ်းသွားတယ်နောက်တစ်လကြာမှငြိမ်းသွားတယ်ဘယ်တစ်ခုလဲမပါဘူးမပါဘူးပါလဲโอเคမပါဘူးငြိမ်းသွားတယ်တဲ့မှန်ပါတယ်โอเคကဲဒီဘက်သွားမယ်နော်ယောနာကျမ်းရဲ့ထူးခြားတဲ့အချက်တစ်ချက်အာIt's the shortest book. The fish came from the sea, and it ends with question mark, and it written by Hebrew language. Which one? Okay, over there, over there. Megu na so ne. To song jamai mo bu tu sa legu shi de chapter legu shi de. Ah, hold it, chapter legu shi de. Okay. Quiz card dialogue ma no.โอเคကျွန်တော်တို့ယောနာကယောနာကိုဘုရားသခင်ကဒီနိနွေမြို့ကိုသွားခိုင်းတယ်သူမသွားဘူးသူဘုရားစကားနားမထောင်ဘူးမသွားဘူးဘာဖြစ်လို့အဲ့နိနွေမြို့ကိုမသွားချင်တာလဲဆိုတော့ကျွန်တော်အဲ့နိနွေမြို့ကျွန်တော်လေ့လာမယ်ပေါ့နော်နိနွေမြို့ကအာရှူရီအင်ပါယာရဲ့ရှေးအကျဆုံးနဲ့နာမည်အကြီးဆုံးမြို့တစ်မြို့ဖြစ်ခဲ့တယ်ဘာဘူးလုံမြို့ကဲ့သို့အရေးပါတဲ့မြို့တစ်မြို့ဖြစ်ခဲ့တယ်စီဘွားရေးရပါအရင်ကြီးရပါရဖြစ်ခဲ့တယ်အဲ့လိုအရေးပါရရောက်တဲ့မြို့တစ်မြို့ဖြစ်တဲ့အခါမှာအဲ့မြို့တွေမှာအဲ့လူတွေကအပြစ်တွေလုပ်တဲ့လူတွေဖြစ်တယ်ဖျားကိုမသိဘူးယေရုရှလင်ကိုကိုးကွယ်တယ်ဒီစင်စီတီလို့ပေါ့နော်အဲ့လိုမျိုးလူသိများတဲ့မြို့ဖြစ်တယ်နောက်တစ်ခုကဆိုလို့ချင်းဒီနိနွေမြို့ထဲမှာရှိတဲ့နိနွေမြို့သူတွေမြို့သူမြို့သားတွေအဲ့ဒီလူတွေပေါ့နော်အဲ့ဒီလူတွေဟာရက်ဆက်ကြမ်းကြုတ်တယ်တဲ့ကျော်ဒီပုံကြည့်မယ်ဆိုဒီဘက်တောက်မှာသူတို့ဟိုစစ်ပွဲထဲမှာလေရလာတဲ့ဒီတို့တုတ်ပန်းတွေကိုသူတို့အဲ့လိုတိုင်းထောင်ဒုတ်ထိုးလုပ်တယ်လေဒုတ်လုပ်တယ်နောက်တစ်ခါကဒီဘက်အပေါ်ဆုံးကကြတော့သူတို့နွားတွေကိုကျွန်တော်တို့နဖားကြိုးထွက်ထိုးတယ်မလားအဲ့ကြားတဲ့တုတ်ပန်းတွေကိုသူတို့ကအဲ့လိုမျိုးလုပ်တယ်နောက်ဆုံးတစ်ခါကကြအောင်ပါအဲ့လူရဲ့ skin လေအဲ့ဒါကိုခွာအဲ့လိုမျိုးအဲ့လိုသူတို့လောက်တယ်ကျွန်တော်ဒီနေ့တော့ကျွန်တော်အဲ့ background နေကျွန်တော်သိပြီးတော့မပြောဘူးဒါပေမဲ့ဆီယမယိုးတို့ဆီယမတော်တို့စီမှာအဲ့ဒါပို့ပါမယ်ထင်တယ်ဗောနော်သူတို့ဆက်ပြောလိမ့်မယ်နောက်ဆုံးတစ်ခုကဒီနိနီဝေမြို့သူမြို့သားတွေကဘယ်လိုပြောမလဲသူတို့ကအာရှူရီလေအာရှူရီအင်ပါယာမှာရှိရဆိုတာဟာပါအာရှူလူတွေကဒီဣသရေလလူမျိုးတွေရဲ့ရန်သူဖြစ်တယ်ဒီနော်ဒါကျွန်တော်တို့နိနွေမျိုးရဲ့တည်တင်းတိထိုက်တဲ့အကြောင်းအရာနည်းနည်းအနည်းချင်းလေး Okay ကျွန်တော်တို့ယောနာအခန်းကြီးကျွန်တော်ယောနာအခန်းကြီး1ကိုအပိုင်း4ပိုင်းခွဲထားတယ်1 2 3 4 to 4 to something အဲ့လိုမျိုးအပိုင်းခွဲထားကျွန်တော်ပြမယ်နော်အခုကျွန်တော်တို့ပထမဆုံးအရင်တစ်ပိုင်းကိုအရင်သွားမယ်ယောနာအခန်းကြီး1အခန်းငယ်1ကနေ3အဲ့ဒါကိုကျွန်တော်တို့ဒီဘက် Perseverance ဘက်ကဖတ်ပြပါလောနော်ရရကျွန်တော်ဒီမှာထိုးထားပေးတယ်1 2 3
Okay, Pia the King, to go, Pure, Dilu Yem, Pimare, Min Tuame, Dilu Tuame. And we may Yonaga Kuna, John Biaja, Jao Pime, the Nirim Yo to Mutuaji, Mutuaji Nekama to Yo Bebe Tuajinale, Tashu, Tashu Mio to Tuaji Nekama, Tashu Mio Tuajin to Yop Yopi, Mugan, if you are to Timo Sibi Tuame, and Yopi Mutuaro, Timo Si, they talk, no, Charlie. Okay, Yona. พระทิกิเมี่ยวหมอกดอเลยอ่ะนี่ถั่วปี้เลยลูกပြောတယ်ดาดิจ้ําแม่เนาะพระทิกิเมี่ยวหมอกดออ่ะนี่ပြီးတော့ဘယ်သူမှထွက်မပြေးနိုင်အောင်အထူးသဖြင့်ယောနာပူတော်သိအောင်မယ်ယောနာကာကုနာကျွန်တော်ခွစ်တဲ့တော့ ဒီဂျောပါဒီဂျေအိုပီပီအဲအဲ့နာလီကအဲ့မှာလေဂက်ဟာဖာဆိုတာကယောနာတို့နေတဲ့နေရာနိနွေကနိနဝိုင်ဘုရားသခင်ကသူ့အိပ်ဘက်သွားခိုင်းတာဒါပေမဲ့သူအဲ့ကိုမသွားချင်သူဒီဘက်ကိုလာတယ်ယောနာနေတဲ့နေရာနဲ့နိနွေမျိုးနဲ့မိုင်ငါးရာကျော်လောက်ပဲကွာတယ်ယောနာပြေးတဲ့ဒီတာရှုအဲ့ရှိတဲ့နေရာကမိုင်1500ကျော်ကွာတယ် ယောနာပြေးတဲ့ပုံကဖျားဒီဘက်ပြေးခိုင်းဒါပေမဲ့သူစမ်းကျင်ဘက်တစ်ဖက်ကိုသူပြေးတယ်ဆိုတာကသူဝေးနိုင်တယ်မြတ်သူဝေးပြေးခြင်းတယ်ပုံကနဲ့ပုံကနာမို့ဘယ်လိုနားမထောင်ကြဘူးကြီးကငယ်လောက်ပြီးတော့ဝေးနိုင်တယ်မြတ်သူဝေးပြေးခြင်းတယ်โอเคကျွန်တော်ခုနအခန်းကြီး1ကနေ3ဒီဖက်ပြီးသွားပြီကျွန်တော်မေကွန်လေးတချို့မေကွန်လေးစဉ်းစားအောင်နော်ဘာကြောင့်နိနွေမျိုးကိုယောနာမသွားခြင်းရလား ယူဒါရီမုံလို့ကြောက်လို့အသက်ခါမှာဆိုးလို့တဲ့ပါရှိပါရှိုံလားနိနွေမျိုးသားစီးတယ်အထူးသဖြင့်နိနွေမျိုးသားသူပျက်စီးစေချင်တယ်ဟောဒီနိနွေမျိုးသူမျိုးသားတွေကိုမချစ်ဘောကွာโอเค How did he disobey God? His action, what? To our God. Ran away. Then? Opposite good. Yeah. A action, you know? Now, the Guga, you know, I can take any tonti ma. You know, Yamalumiuma or Ace Glow, or Dia Pobiataram to them, English Luma Sulushi, you know, Abiyan Piatare. Down, down, so Rashi. Down, down. Okay? But I'm not down, you know, Pajibi, not Jesu, not to Chibino. But I'm not down, Masu. Die down and Patta be your Yonashi and your General Lilame. A down a yona e tinia. But a ma down ma solution, yona ga bumashile. Yona nidenia. He went down to Joba, okay, down Joba or Yawnibi. Do you put a ma down to Job Mama? Okay, do a second down, Bian Pajima. Second down ma so to bego Yawnibi. One down into it. One down into it. To shin in India. A down. Okay. To Timore Yatwai. Rama down, no? You know, Joppa, Nebido, a good Timore to Yatwai. Okay. The guard, where they dome? John, I say, Timmy, Joe, I be me. The Akanji, a kangy, ticket, and don't do him, General. ဒီရတဲ့အရာလေးပေါ့နော်အဲ့ဒါအဲ့ပြောထားတဲ့အရာလေးရတော့ကျွန်တော်အချင်းချုပ်လေးရှော့တူသပွိုင်းဘယ်လိုပြောမလဲနားလဲတဲ့အရာလေးပေါ့နော်ဒီတစ်ကနေသုံးလေးအချင်းချုပ်လေးကိုအာအကောလုံးနည်းနည်းလောက်တစ်မိနစ်လောက်တိုင်ပေးပြီးတော့ရေးပေးပါလို့နော်
ไอ้สายแย่อผู่บ่มาเนาะจีบ่มาแค่เงี้ยติ๊กอ่ะนี่ตรงที่ยะไอ้เจ้าอย่าเลยตู่จงเลยป่ะเนาะน้าเลยดูเลยยาบล่ะพาเซเวอร์นส์ก็ปีตัวบีเดเพชเชนส์ยอยเนาะโอเคดีแบบก็ปีตัวอีล่ะดีเนาะโอเคเสร็จตัวมั้ยเนาะเราฉิงก็ใต้တော့ไม่ရှိဆိုโอเคဒီဘက်အဖွဲ့ perseverance အဖွဲ့ရဲ့ဒီ summary statement လေးကိုတစ်ချက်ပြောပြပါโอเค God will versus his will ဖခင်ရဲ့အလိုတော်နှင့်ဒီယောနာရဲ့အလိုပေါ့เนาะဆန္ဒပေါ့โอเคဒီဘက်အဖွဲ့ကဖခင်ရဲ့မျက်မှောက်တော်ကနေသူထွက်ပြေးတယ်ပြီးတော့သူတောင်းโอเคโอเค he had to pay the price the theme ကိုပေးရတယ်တဲ့ပြီးတော့တောင်းโอเคဒီဘက်ကယောနာရဲ့ဖခင်စကားကိုနားမခံခြင်းကထွက်ပြေးခြင်းပေါ့နော်အဲ့ဒီပဲပေါ့နော်โอเคအားလုံးကျေးဇူးတင်ပါတယ်လို့အာဒါကတော့ကျွန်တော်ရဲ့ကျွန်တော်လှုပ်ထားတဲ့အချင်းချုပ်လေးဖះထံကနေထွက်ပြေးခြင်းဖះမိတ်တော်လိလူရှုခြင်းဖះပြောတဲ့အတိုင်းမလုပ်ခြင်းမိမိစိတ်ဆန္ဒအတိုင်းအသက်ရှင်ခြင်းစတဲ့အပြုအမူတွေကဖះစကားနားမထောင်ခြင်းရဲ့အပြုအမူတွေဖြစ်တယ်โอเคကျွန်တော်တို့အာဒါပထမပိုင်းဖြစ်သွားပြီအာပထမဆုံးတစ်ပိုင်းဖြစ်သွားပြီဒုတိယတစ်ပိုင်းကိုဆက်သွားမယ်နော်ယောနာအခန်းကြီး1အငယ်4ကနေ30ဒါဒီဘက်အလယ်ဖွဲ့ကဖတ်ပြပါလားနော်
โอเคเจซูเมียติมาเลยจารย์เราคุณอแข้งเลยเลียนี่ตะเซตวยมาโซลูชั่นดีมาเราแท้ดาวน์ตะลงถัดตวยอ่ะเลยไอ้ดาวน์ยาโซลูชั่นจารย์เราย้อนอคุเบโกยောက်ตั้วบีเลยตูยောက်เนี่ยเนี่ย Okay, tinguna timo, yop yopi mewani timo, aku timo one by tema tu yau tabi, no? Timo one tu yau tabi. Okay, apa inge? Ngane caw ya suye, timo by tema tu kangau ni ini deh. In the middle of the storm, Jonah. Fell asleep loop your are. How do you think? I don't believe me. Pia ra willu molu ai pyo wa de ma ba. Ko phu nya ignorance de. Di be phwa ao. Ignoring God, aching yang sound, okay. Ubah kah pure, aching yang sound. Jono le aching yang sound ni lu jono mien le. Pure tu cina tu ignore lau deh le. Jatuh na jong tui ya bisa tu ti le. Jatuh na mac jong tui cina kama tu mien ya le bo kau le suh biro tahu mien tu aid. Tapi aibyo hand sound lo tu go noya ke isu a si le. Jono sedi tu aibyo hand sound apa mawon le no. Apa yang kau yasui? Jono aga di timodai netu piora, lih aga payah aku cawu netu bah, supi tu piora. Dahwat belum ni lah. Is he really fear God? Jauh tu piu mu yasui tidar. Tu payah o cawu ini lu tu payah macam tu piu mu ya solusi payah o cawu yang cuma sih suatu ya. Jono tetap nama jono aku kriyan lu payah le. Payah o cipte payah bapit dan nyapit dan. Jono ru atas cincin ya kan jono ru hulam hulasu popian ni deh. No jono dia ni jono timpin ni deh. Nampu kuah payah tu kini tanya ni abdu tua pinai. Kalau le no abdu mah payah ni mau doh ni mah tua pinai. Nampu kuah Jona jauh tu opin tercabut duit doa kayau. Lelai lebih no, pilih dia. Mungkin lelai lelai. Jona jauh tu bina si dia luri, timodari, sama timowo malah palar dia luri doa kayar. Ngamalah dia luri siapa le? Jauh tak dapat. Jauh nama ke piasa kau nama kencing apa? Jenaruh ni niset deh luri, doha yau nana surah jenaruh tiap yang tilu yar. Kau dia orang mahu kau ni niset mida zui ni pihme, kau cide luri pihkan pihle me. Kau jauh pihoga mungkin mana tilu ni le, doha yau nana surah kau jangan tuh am no. Okay, acin jauh ni, ti lega ni tse tuh ma jenaruh yar eh acin jauh ni le. Temini bukan? Temini. Ya bila? Ya bi? Okay.
ဒီဘက်ကရေးနေတော့မယ်โอเคဒီဘက်ရပြီလားရပြီလားโอเคဒီဘက်ဖွဲ့အလဲဖွဲ့ပါရေးလဲဆိုရင်သူ့ကြောင့်မို့လို့သူ့ဘေးနားမှာရှိတဲ့လူတွေအားလုံးဒုက္ခရောက်ရတယ်ဖခင်ရဲ့ဘုန်းတော်ထင်ရှားခြင်းမဖြစ်ဘူးခြေသူများတင်ပါတယ်ဒီဘက်ရောOkay, ဒီဘက်က consequences of disobedience. ဖျားစကားနာမခံခြင်းအပြင်ရရှိတဲ့အပြစ်ရလက်တယ်၊ကျိုးရလက်တယ် consequences of disobedience. တူတူပဲနော်။ဟိုဘက်ပေါ်နေဒီဟိုဘက် down နေဒီဘက် down အတူတူပဲ။အားလုံးကျေးဇူးများတင်ပါတယ်။ဒါကတော့ကျွန်တော်ရေးထားတဲ့ဟာလေးပေါ့နော်။ဘုရားသခင်ကယာဒီဥတုသဘာဝတရားတို့ကိုအစိုးရတဲ့ဘုရားဖြစ်တယ်။ကြောက်ရွံ့မှုထိုက်တန်တဲ့ဘုရားဖြစ်တယ်။ဘယ်သူမှဘုရားရဲ့မျက်မှောက်ကနေမပြေးနိုင်ဘူး။ Okay ။ကျွန်တော်နောက်ထပ်တစ်ပိုက်သွားမယ်။အခန်းငယ်7ကနေ16။ဒါကတော့ဟိုဘက်ဖွဲ့ဖွဲ့ပြီနော်။ကျွန်တော်တို့၌တင်တော်မူပါနှင့်အိုသာရဖျားကိုတော်သည်အလိုတော်ရှိတော်မူသည့်အတိုင်းပြုတော်မူ၏ဟုသာရဖျားအားကြွေးကြော်တောင်းပန်ပြီးမှယောနကိုချီ၍ပင်လယ်ထဲသို့ချပစ်ကြ၏ထိုအခါပင်လယ်လိုင်းတဘူသည်ငြိမ့်လေ၏သင်္ဘောသားတို့သည်လည်းသာရဖျားကိုအလွန်ကြောက်ရွံ့သဖြင့်ရေပူဇော်၍တစ္ဆာဂတိထားကြ၏အဲ့ဒီအချိန်မှာအလိုင်းတဘိုးတွေကပို၍ထလာတယ်။အဲ့ဒါနဲ့ဒီလိုင်းတဘိုးကယောနာသူ့ကြောင့်ဖြစ်တာကိုသိတဲ့အခါမှာသူပြစ်ချခိုင်းတယ်။အဲဆာတော်သူတို့မပြစ်ချသေးဘူး။သူတို့နည်းနည်းစူးစမ်းသေးတယ်။သို့တော့နောက်ပိုင်းမှာယောနာကိုရေထဲပြစ်ချလိုက်တယ်နော်။သူ့ကြောင့်ဒီမုန်တိုင်းဖြစ်တယ်ဆိုတာကိုယောနာကသိတယ်။အဲ့ဒါနဲ့သင်္ဘောပေါ်ကလူတွေကိုသူပြစ်ချစေတယ်။ဒါဆိုရင်ဘယ်အကြောင်းအရာကသင်္ဘောပေါ်ကလူတွေကိုဖျားကိုသိစေပြီးတော့ကြောက်ရွံ့ပြီးတော့ကိုးကွယ်စီပါတလေတဲ့မိုးသက်မုန်တိုင်းငြိမ်းသွားတာဒီဘက်ရောဘယ်အကြောင်းအရာကယောနာပြောတဲ့စကားနဲ့ဖျားကိုသိစေโอเคဒီဘက်ကဘယ်အကြောင်းအရာကယောနာကိုဒီဒီတင်မောပါလူတွေဖျားကိုတိစေပြီးတော့ကြောက်ရွံ့သွားစေလေWhat make the seamen's ache fear God? What made them? Yeah, well, because of the storm. Okay, ရောအရင်မြေပဲစဉ်းစားကြည့်မယ်အာကျေးဇူးတင်တယ်ဒီမုန်တိုင်းပဲဟုတ်တယ်ဒီမုန်တိုင်းကြောင့်ပဲလူတွေကဖះကိုကြောက်ရွံ့ပြီးတည်သွားစေတာဖြစ်တယ်ဒုက္ခကြုံတွေ့ရတဲ့ဒုက္ခကျွန်တော်တက်တာထဲမှာကြုံတွေ့ရတဲ့ဒုက္ခကလည်းဖះကိုတည်စေနိုင်တဲ့အရာဖြစ်တယ်ဖះကိုကြောက်ရွံ့ပြီးတော့ကိုးကွယ်စေတဲ့အရာဖြစ်တယ် Okay ဘာဖြစ်လို့ဒီပြဿနာတွေကယောနစီမှာဖြစ်ရတာလဲအဖြေအားတစ်ခုပဲရှိမယ်လို့ကြုံမြင်တယ်နာမခံခြင်းဖះစကားကိုနာမထောင်လို့ဒီပြဿနာတွေကသူ့စီမှာဖြစ်ရတာ Okay အဲ့ဒါသူရေထဲပြစ်ချခံရတယ်ရဲကိုပြစ်ချခံရတဲ့အချိန်မှာယောနာခံစားနေရတဲ့ခံစားချက်ပါလို့အဲ့ဒါကိုဘယ်လိုထင်လဲ။နောင်တယောနာနဲ့သူရေထဲကိုဘယ်သူပါသွားသေးလဲ။ဘာမှမသူတယောက်တည်းလေ။ God
loneliness ဒီပါဟမ် god scare ဘာလဲမပြောလဲ god okay ကျွန်တော်အနေနဲ့တော့ကျွန်တော်ရေတဲ့တရားပြချကြည်လေရေတော့ကူးတက်မှာထင်ပါဒါပေမဲ့သင်းမောကထွက်သွားပြီသင်းမောပင်လေပင်ရအကျယ်ကြီးမိုးမောင်နေမှာပါလေတော့မသိဘူးဒါပေမဲ့တယောက်တည်းနေခဲ့ပြီးတော့ကျွန်တော်ကြောက်နေမှာပဲကျွန်တော်ပြီးတော့လို့ပြောမယ်အထီးကျန်ခြင်းနေရှိမယ် okay ဒီအရာတွေကလေ okay နောက်ထပ်10မိနစ်ထပ်သွားမယ်အချင်းချင်းနံပါတ်3ချင်းချင်းနံပါတ်3 10မိနစ်လောက်Okay, sorry. ဘာလဲမောသင်မောသားတွေအဲ့ဒီယာအဖြစ်ဖျားကိုတိသွားတယ် okay ဖျားကိုကြောက်ရွံ့သွားတယ်ဒီအဖြစ် yes ရပြီလားโอเคมาเลยมาย่ะพี่ล่ะโอเคครับแล้ว because of the problem you face people come to know god โอเคพยายามจะจုံတွေ့ရတဲ့ခါမှာလူတွေဘုရားသခင်ကိုတီးရှိလာရတယ်ဗောနော်โอเคဒီဘက်ဟာย่ะ god's plan is final God's plan is final. ဘုရားသခင်ရဲ့အကျံစီကအကျံစီပဲပေါ့နော်နောက်ဆုံးပေါ့ဘုရားသခင်ကဘုရားသခင်ရဲ့အကျံစီပဲရှိတယ်။ Okay ဒီဘက်ရော။ Yeah. အခက်အခဲတွေကဘုရားနဲ့နှီးစေတဲ့ Okay. ကဲကဲတွေကဘုရားနဲ့နှီးစေတဲ့အပိုင်ငယ်7ကနေ16ဆိုလို့ရှိရင်ယောနအခက်ခဲကြုံတွေ့ရတယ်။ Okay သူဘုရားကိုအော်ရတော့မပါသေးပေါ့နော်။ဒါပေမဲ့ကျွန်တော်တို့သိမြင်မှာပါ။โอเคဒါကျွန်တော်ရေးထားတယ်ကျွန်တော်ရဲ့အချင်းချင်းလေးအခက်အခဲများကြုံတွေ့ရခြင်းစွန့်ပစ်ခံရခြင်းကြောက်ရွံ့ခြင်းနာကျင်ခြင်းများသည်ဖျားစကားနားမထောင်ခြင်းဤရလက်ဖြစ်သည်reserve of disobedience ပေါ့နော်โอเคကျွန်တော်နောက်ဆုံးတပိုက်ပဲကျင်တယ်တင်းတူအကုန်လုံးတူဆိုရအောင်နော်1 2 3ယောနာကိုမျိုးစေချင်းကငါကြီးကိုသာဝရဖျားခန့်ထားတော်မူသည်နေညီယောနာသည်ငါဤဝမ်းထဲမှာ3ရက်ပတ်လုံးနေရ၏။ဘာငါလဲ?ငါဝေလာငါမဟုတ်နော်။ဒီဘာငါမဲတော့မသိဘူး။ Okay. ဒါနောက်ဆုံး chapter 1ရဲ့ဒါနောက်ဆုံးပိုင်းလေးအဆုံးမှာယောနာဘယ်ရောက်သွားပြီလဲယောနာအဆုံးမှာ in the stomach of the fish okay ငါးဘိုက်တည်းရောက်သွားပြီငါးဘိုက်တည်းရောက်သွားပြီအဲ့ဒီမှာငါးဘိုက်တည်းရောက်သွားတယ်ယောနာရဲ့အခြေအနေကိုကျွန်တော်တို့စဉ်းစားကြည့်အောင်ယောနာငါးဘိုက်ထဲမှာရောက်နေတဲ့ယောနာရဲ့အခြေအနေဘယ်လိုဖြစ်မယ်လို့ထင်လဲအဆုတောင်းတယ်ဟုတ်တယ်လေအဲ့ chapter 2မှာဆုတောင်းလာ okay ဆုတောင်းโอเคကျွန်တော်တို့ Sunday School မှာသင်ဘူးတယ် Sunday School မှာ feature တွေနဲ့လေအဲယောနာအခန်းလေးလူလူပါလူနဲ့ထိုင်ပြီးတော့ဆုတောင်းလိုက်သေးတယ်ငါးဘိုက်ထဲမှာနောင်တရကောင်းရမှာပေါ့ငါးဘိုက်ထဲမှာရှိနေ AK သူနောင်တရှိနေမယ်နေလို့ကောင်းမှာမဟုတ်ဘူးအသက်ရှူချက်တဲ့အနံ့ဆိုးရှိတယ်ဘိုက်စာမယ် yesကြောက်မယ်ခုနကကျွန်တော်ပြောလို့ကျွန်တော်
Sunday school ni macam tu ya pun lu lor, yona time ni lor suit down lu ya cima ya meli. Mau ni deh. Akan si cima le si le meli. Mau ya le, mau cima meli tu. Ngaya bayar jauh jauh. Ho dah le, yau sih cium lah. Mau ni me. Ho heart of the sea sura le. Eri wilang ali, wilang alai panel exact ali cium lah. Wilang aw, alai panel lor. Eri bayar dia ni lah, balam zero eri si le jual le. Suruh a Yona atheh malu, Yimui ni niya malu mahu le. Baikal eh, cila, cila, cunoru le mati, betul. Jauh sini noh, ngah, baik heh malu, hover leila, diver leila, cethau ni malu. Pi atheh malu mila si jam mahu, no? Ero cincau number four. Okay, eh cunotiau cime lai miram. Okay, kau punya cincau number four belum ni. พี่อาเปลี่ยนคอร์กูพูดยังไงอาจารย์เจ้าหนึ่งแบบลีกูพยายามก็เปลี่ยนคอร์เด้ดูว่ารูปย่อเลยโอเคดีแบบพวกก็พอดีไปเลยอาจารย์เจ้าดีดีเวอร์17นี่สักคนนี้คุณอาจจะเป็นงามอยู่ว่ะไอ้อุสาวอาจารย์เจ้าลีนี่เนี่ยพี่อาไม่สวยพี่อาไม่จะก้าวน้ำมันท้องจริงอ่ะพี่ ที่เราอยากเราไม่ท้องจริงอ่ะพี่ที่เราอยากเราดูคันซ้ำไหมที่เราเนี่ยพี่อาจะก้าวน้ำมันท้องเองอารมณ์มุ่งพี่แม่เลยที่แบบก้าวมาตรงที่พี่อาจะคิดว่า consequences กูแบบแปลนท้าพี่ดาพี่จะดูที่เอากระตุ้นก้าวน้ำมันท้องเอง Jadi konsekuensi itu, si yang tahap itu dapat cipta. Alam, Yesus di mana? Apa yang mana mana itu amat sih, no? Jauh ke minyak luar ni. Dah jono jadi ada cincau ni. Amang dulu deh, mah doa kanzaya cinga, piasga nama tahu cinga jalan cipta. Jono kah, jono pilih ada gaun cinga obedience lu jono pure kah, jono diyanet jono suai korang, no? Amang dulu deh mah doa kanzaya cinga, piasga nama tahu cinga jalan cipta. Okay. Jono di kuna no summary statement legu jono li la bidawi. Yona ya si de nama tahun jia le tu go tu mian doa bipit de. Yona bapi lo di ek carry doka de jong tu ya le suro. Piatin tu ni ni wimyo doa kai nama doa bene sanji bene ya pure. Elo shangbi lo di ya tu jong tu ya bipit de. Aku jono piang cime no daguna jono piara de summary legu si bipit de. Piatin kaya tua bijen di ya lega. Di piu muri, piasa nama tahun ni piu muri pide. Piasa kita jadi utu luar bermau, soya le piasa pide. Cawu mu tighten le piasa pide. Padu ma piasa kita memau doa ma pinai u. Akhir kiri jontu ya cing, sumji kaya cing, cawu cing, najin cing piasa di piasa nama tahun cing ija le pide. Amau dulu deh, doka kanzaya cing di piasa nama tahun cing ija le pide. Okay. Jono kuna Yona ya tini ya ne Yona ya cini ulah jono rus eh down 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 sura ya ne jono li lapi tuai. Aku Yona ya cini pihji ano. Kuna tu yope mewah sini ya cima. Tu mal toto memnya lulu kuin si de. Pertama jono down malih tu cje pihji alin niya di de. Second down mal niya liya space liya ne ne cini lawi. Timo bo tu yau tuai. Third down mal solution. Timo one bite itu tu yau tuabi, cina tuabi, now so, ngah bite itu tu yau tuabi, alone mah cina tuai, tu bama lalu shalu meja la om si tuai. Piada kengali, jono atter damali, jenswe ko jine mah jekade mah jono di doka ini, lalu lalu meja om, congtui, siapa no? Okay, jono atter damah senche miro di yashi de acer de jono belu atung cham. Aku jono kubai reflection itu ame, tapi ni lapai mana? Kuna jono biola dehu, kubali kubai cai de lulusi kau si leme. Yona lumiu jono piasa kau nama thong de, jono ruh kubai pibya mana? Do or did we have the same situation like Yona because of our disobedience? Mesti ni nampak. Jono rumah, kau yang pipi sih mana? Agak lama aku
holy တွေမှာမဟုတ်တာဘုရားစကားအမြဲတမ်းနားထောင်နိုင်မဲ့လူတွေတော့မရှိကျွန်တော်ထင်ပါတယ်အားလုံးတော့နည်းနည်းပါးပါးယောနာကိုဖတ်တဲ့အခါမှာဩယောနာဒီလိုငါတို့မှလည်းရှိတာပဲမြင်မိပါပဲလေနော်ကိုယ်ပိုင်ပုံမြင်လေးတော့ရှိမှာနောက်တစ်ချက်ကဘုရားစကားကိုကျွန်တော်တို့နားထောင်တဲ့အနေနဲ့ကျွန်တော်တို့မကြိုက်မနစ်သက်ချစ်ဖို့ခက်ခဲတဲ့လူတွေကိုဘုရားရဲ့မေတ္တာကိုကျွန်တော်တို့ဘယ်လိုပြနိုင်မလဲဘုရားရဲ့ချစ်ခြင်းမေတ္တာကိုကျွန်တော်ဘယ်လို demonstrate လုပ်နိုင်မလဲကျွန်တော်မှကျွန်တော်ငငယ်ကဖြစ်ပျက်ဆိုရင်ကျွန်တော်မှကျွန်တော်တို့ကငွေကြေးချမ်းသာတဲ့မျိုးကနေလာတာမဟုတ်လေကျွန်တော်အဖေကအဲ့တော့ပတ်စံလို့တော့သူ့တော်သူ့မစီသွားခိုင်းပြီးတော့စာလေးရေးပြီးတော့ပတ်စံချီးခိုင်းတာဗောဗျာကျွန်တော်သွားချီးကျွန်တော်ရှက်လဲရှက်တယ်အဖေကကိုယ်တိုင်လည်းမသွားကျွန်တော်သွားခိုင်းတာရောရှက်တယ်ဒါမဲ့ရောက်တဲ့ခါမှာဟိုမသိမြန်မာကားထားပဲလေဟုတ်လားဘွားဘွားရေးလင်းတာအဲ့လိုမျိုးလေသွားတော့အတော်ကလည်းကျင်းကျင်းတန်းတန်းပဲပြောချလိုက်တယ်နင်တို့ကလည်းလူမလာတယ်ဗာညာဘုန်းကြီးပြီးတော့ကျွန်တော်တို့ဒီကျွန်တော်ငငယ်လေးပဲဆိုအရန်ရှက်လဲရှက်တယ်နေနေထိခိုက်တယ်ဗောနော်အဲ့တော့ကျွန်တော်ဖះကိုရပြီးတဲ့ခါမှာကျွန်တော်မမုန်းတော့ပါဘူးကျွန်တော်ပြောရမယ်လေစိတ်ထဲမှာအဲ့တော့ကရှိနေတော့မသားအဲ့လိုပေါ့နော်ကျွန်တော်ရဲ့ဒါခံစားချက်ပေါ့နော်ကျွန်တော်ရဲ့အရာလေးဟိုကျွန်တော်တို့ဒီမှာလဲကျွန်တော်မုန်းတဲ့လူတွေရှိမယ်ကျွန်တော်တို့ဘယ်လိုချစ်ချင်းမေတ္တာပြနိုင်မလဲအဲ့ချက်လက်တွေစဉ်းစားမိပါအောင်နော်အခုကျွန်တော်လက်တွေ့လှုပ်ဆောင်မယ်ခုနပေးထားတဲ့စာရွက်ပေါ်မှာကိုမကြိုက်တဲ့လူရဲ့နာမည်လေးကိုရေးသူမြောက်ပြကြမလို့နော်နာမည်လေးပဲရှိ Really? မရှိဘူး Okay? ရတယ်ပါရှိမရှိလားရတယ်လူအဖွဲ့အစည်းဖြစ်ကောင်းဖြစ်နိုင်တယ်ဟုတ်တယ်ဟိုအင်္ဂလိပ်ရှယ်ဖို့ခက်ခဲလူဖြစ်နိုင်တယ်ဖျားမြစ်တာပြဖျားမြစ်တာပြဆိုတော့အင်္ဂလိပ်ရှယ်တာလည်းဖြစ်တယ်တခြားအဲ့လိုပြောမလဲ serving လေအဲ့ဒီပိုင်းနေလဲပါရပြီလားနာမည်လေးရေးချပြီးသွားတယ်နော်ဒါကနောက်တစ်ခုကကိုယ့်အကြံဉာဏ်လေးကိုစဉ်းစားတဲ့ idea လေးသူ့ကိုဘယ်လိုမြစ်တာပြမလဲဆိုတာကိုဒီຢာလေးကိုချရေးပေးပါနော်Okay. ဒါတော့မလုပ်တော့ဘူး share ဖို့ကျွန်တော်လည်းအချိန်လဲကျွန်တော်နည်းနေပြီကျွန်တော်တို့ဘုရားသခင်စကားပြောရဲဆိုတာလေသိုံမဲမဟုတ်ဘူးအတ္တတမတကယ်အသုံးချဖို့ဖြစ်တယ်ကျွန်တော်တို့ဘလို့လိုက်ရှောက်မလဲသက်ရှင်ခြင်းရာပို့ရေးကြည့်ရပါတော့အဲ့ဒါကိုယ်ကြောင့်ကိုယ်သိဆုံးဖြစ်တယ်ကိုယ်ဘလို့လို့မသိဆုံးဖြစ်တယ်ပေါ့နော်ကျွန်တော်ရာဒီမှာပဲပြီးသွားပြီNow to be continued chapter 3ကနောက်ဘက်မှာလာလိမ့်မယ်ကျွန်တော်တို့ရုပ်ရှင်ကြည့်လို့ပေါ့နော်ကိုရီးယားကပြီးနောက်ဘက်မှာဆရာမယူအားဆက်ပြီးပြောပြသွားမှာဖြစ်တယ်ပေါ့နော်အားလုံးကျေးဇူးအများကြီးတင်ပါတယ်ခဏလောက်ဆုတောင်းအောင်နော်ဖျားသိင်ကျေးဇူးတင်တယ်ကိုရောယောနာအသက်တာအဖြစ်ကျွန်တော်တို့တုန်တင်တဲ့ရာဖြစ်ကျေးဇူးတင်တယ်နားမထောင်ဖျားသိကနားမထောင်ခြင်းအဖြစ်ကြုံတွေ့ရတဲ့အရာတွေလောကျော်တည့်ရတဲ့ကျေးဇူးတင်တယ်ကျွန်တော်တို့အသက်တာမှာကျွန်တော်တို့တွေကယောနာလိုပါပဲဖျားသိခင်ကျွန်တော်ကိုကြောအတိဆုံးဖြစ်တယ်ပါဘုရားသခင်။ဒီရောက်သိရှိချင်အပြင်လဲကျွန်တော်ပြင်ဆင်နိုင်ခြင်းရှိစေပါ။ဘုရားသခင်နားထောင်ကြည့်နဲ့အတူသက်ရှင်တက်စေပါ။ကြားတဲ့အရာတွေကျေးဇူးတင်ပါတယ်။သခင်ရှုခရတော်ဘုရားနာမနဲ့ကျေးဇူးတော်ချီးမွမ်းလဲဆုတောင်းပါရဖာ။အာမင်။